machine မဲ့ပစ္စည်းလေးတွေ update price တွေအာမခံလေးတွေကျွန်တော်ပြောပြပေးမယ်နော် Sunny Solar 48 volt 6.5 kW ဒီကောင်လေးကို73သိန်းနဲ့ရမယ်အာမခံ2နှစ်2 year fully Roman 48 volt 6 kW ဒါဒီကောင်လေးကိုဆိုလို့ရှိရင်ကျွန်တော်တို့12သိန်း5000နဲ့ရမယ်အာမခံ2 year fully ပြီးတော့ကျွန်တော် less power ရမယ် less power 48 volt 6 kW 16သိန်းအာမခံ2 year 1+1 ပြီးတော့ကျွန်တော်တို့အောင် 6.2 kW ကိုကျွန်တော်တို့ဒီ12သိန်း8000နဲ့ရမယ်အာမခံ1 year ပါမယ်အောင်11 kW 48 volt 28သိန်းနဲ့ရမယ် single phase ပေါ့နော်ပြီးတော့ကျွန်တော်တို့ဒီကောင်ဒီရဲ့48 volt 12 kW single phase အကောင်လေးကို85သိန်းအာမခံ5 year fully ပြီးတော့ကျွန်တော် grower 48 volt 6 kW 16သိန်းအာမခံ2 year 1+1 ပြီးတော့ဒီရဲ့51.2 volt 100ah ဒါဒီကောင်လေးက31သိန်းအာမခံ5 year fully Victor Sun 51.2 volt 300ah G3 58သိန်းအာမခံ5 year fully Prime 51.2 volt 300ah 85သိန်းအာမခံ5 year fully ပြီးတော့ Shutter Sun 51.2 volt 300ah 65သိန်းအာမခံ5 year 3+2 CAT ရဲ့25.6 volt 320ah 55သိန်းအာမခံ5 year 3+2 Intel 51.2 volt 280ah 5 year fully replacement ပေါ့နော်9နှစ်တွင်းမှာအလုံးသစ်ပြန်ချိန်မိတဲ့ကောင်လေးပြီးတော့ကျွန်တော်ဒီကောင်လေးရှိမယ် Roman 24 volt 4.2 kW ဒါဒီကောင်လေးက8သိန်းနဲ့9000အာမခံ2 year fully on 24 volt 3.6 kW ဒါဒီကောင်လေးဆိုလို့ရှိရင်ကျွန်တော်တို့9သိန်း9000အာမခံ1 year Roman 24 volt 3.5 kW 8သိန်း9000အာမခံ2 year fully Sunny Solar 24 volt 3.5 kW ဒါဒီကောင်လေးဆိုလို့ရှိရင်9သိန်း9000ပဲအာမခံ1 yearပြီးတော့ Sun Solar 12 volt 1.2 kW 6သိန်း9000အာမခံ1 year Shutter Sun 12 volt 1.5 kW ဒီကောင်လေးဆိုလို့ရှိရင်အာမခံ2 year 1+1 ဈေးနှုန်းလေးက9သိန်း9000 Alpha ဒါရေတန်းဆက်ဒါဆိုအထက်မှာ water cooler ပါလာပြီးသားဗောနော်ရေဘူးရေးပါရတယ်ရေတန်းဆက်နဲ့တခါလေးတွဲထားပြီးသား73သိန်း9000အာမခံ1 year ပြီးတော့Shutter Sun 12.8 volt 100 8သိန်း8000အာမခံ5 year 3+2 Sunny Solar 12.8 volt 321သိန်းအာမခံ5 year 3+2 Roman 51.2 volt 100 28သိန်းအာမခံ5 year fully on 25.6 volt ကျွန်တော်တို့314ah ဒါဒီကောင်ဆိုကံမောက်ပါမယ်ပေါ့နော်ဒါဒီကောင်လေးဆိုလို့ရှိရင်36သိန်းအာမခံ5 year 3+2 CAT ရဲ့25.6 volt 320ahအဲ့ဒီကောင်လေးဆို31သိန်းအာမခံ5 year 3+2 အပြင်ကျွန်တော်တို့စီမှာပဲကောင်လေးကြီးမယ်ဆိုလီဘို51.2 volt 300ah 5 year fully life cycle 8000 90% DOD ဒါဒီကောင်လေးဆို65သိန်းနဲ့ညမယ်ဒီကောင်လေး discount လေးရှိရပါတော့။စိတ်ဝင်စားရင်ဆက်သွယ်ပြီးလို့ရတယ်ဒါဒီကောင်လေး5 year fully နဲ့ညမယ်ဒါကျွန်တော်တို့စီမှာရှိမယ်ပစ္စည်းတွေရဲ့ဒါ update list နဲ့ဒါကျွန်တော်တို့ဈေးနှုန်းလေးတွေပေါ့နော်။အဲ့လိုကျွန်တော်စိတ်ဝင်စားတယ်ဆိုကျွန်တော်တို့ရဲ့ Facebook page Messenger Viber Telegram စရှိတဲ့ social media တွေနဲ့ဆက်သွယ်နိုင်ပြီးတော့ဖုန်းနံပါတ်လေးတွေကိုလည်းဖုန်းဆက်ပြီးအသေးသေးဆက်သွယ်မှယူစုံစမ်းမေးမြန်းနိုင်ပါခင်ဗျာကျွန်တော်တို့ဆိုင်လေးကတော့မနက်9:00နာရီကနေညနေ9:00နာရီထိပိတ်ရမရှိဖွင့်လှစ်ပါတယ်ခင်ဗျာအားလုံးပဲတာလက်ပါတော့နေ့လေးနေပိုင်ဆိုင်နိုင်ပါလိမ့်ခင်ဗျာ